ဖြစ်ပါတယ်။ Law ဆိုရော level 5ကိုတက်နေရပါ။ June လကျရင်တော့ level 5ပြီးမှာပဲဖြစ်ပါတယ်။ညီမအကြောင်းလေးနဲ့ပြောရရင်တော့ညီမက strategy first ကို2016ခုနှစ် June လကစတက်ခဲ့ပါတယ်။ level 4မှာလည်းဘာသာစုံဂုဏ်သူရရှိခဲ့ပါတယ်။ April လဲကျောင်းက full scholarship ချိန်မြင့်ခဲ့ပါတယ်။ဒီ level 5ပြီးသွားရင်တော့ strategy first က top up bachelor program ကိုပဲတက်ဖြစ်မှာပါ။ first term အကိုရမိုင်းနဲ့ပြည်သူ့အမှဖြစ်တဲ့အတွက်အရန်ဝမ်းသာမှုပါတယ်။ခွချရရဲ့ကျောင်းဒီမှာမိဘရင်းနဲ့လည်းမခွဲပဲ UK က ranking ကောင်းနဲ့ OBU ကပွဲရမှာဖြစ်တဲ့အတွက်အရန်ဝမ်းသာမှုပါတယ်။